ားနာတရားပေါ်မှာငါပဲသူပဲယောက်ျားပဲမိန်းမပဲလို့ဆွေးနေတဲ့အလွဲဆွေးအမဆွေးကိုစပြီးတော့ဖိထုတ်ဖြစ်စည်းပြီးတဲ့ဝိပဿနာတရားဟာပြိဿရည်အဲ့ဒီယုတ်တရားနာတရားပေါ်မှာမရှိတာအရှိလုံးတာလေးကြွားသွားရင်တော့မှမငြိမ်းချမ်းဘူးလားဉာဏ်ဉာဏ်ဒီတော့ကိလေသာယံသို့ရေတိဋ္ဌခံရမယ်ဆိုရင်နဲ့တဘဝတသသရလုံးပြိဿကြီးနန်းဆုံးမရောက်ဖြစ်တတ်ပါလေဒီဘဝမှာကြုံရတဲ့ယံသို့ရေတိဋ္ဌခံရတာကမှညာအာကံအာလိနဲ့ရှောင်ရှားလို့အနိုင်ရရနိုင်ပေမဲ့ကိလေသာယံသို့ရေတိဋ္ဌခံရတာကိုပြစ်သားမယ်ဆိုရင်အလုံးစုံသောဓမ္မပေါင်းစုံကောင်းသည်ဒိဋ္ဌံမပြောပါနဲ့သံဃာရဲ့မသွေနေနေလေပြည့်ရင်နဲ့လေရဥပ္ပါဟုတ်လားဒါကြောင့်ဘာဝနာထင်းများရောက်အောင်သွားလိုက်သည်ဆိုတော့ဘာဝနာကောင်းမှုတွေပြုသွားတဲ့အခါဒုပရိဒေတချို့ကပြောတယ်မလိုပါဘူးကွာစိတ်လေးကြီးနေအောင်ထားဒုပဒေါသမောဟမဖြစ်အောင်တတိလေးနဲ့နေလို့ရှိရင်ဒါတရားအထုတာပြည့်စုံပါပြီလို့ပြောတယ်ကြံမှုပါဟုတ်လားသိတဲ့ချင်းသာဝိပဿနာရဲ့သွားအားကိုအတလောက်လွယ်လွယ်လေးနဲ့ပြည့်စုံပြီလို့ပြောရင်ဘုရားရှင်တော်မြတ်ဟောတဲ့နိဗ္ဗာန်ကိုဘာနဲ့ပြောကြလဲ။ဟောပြန်လားပြောက်မလားဘုရား။အဲတော့ပြောလို့လားလား။သူစိတ်လို့ကဘာဝနာကြည့်သွားဆိုတာ။ဘာဝနာတရားရဲ့သွားအားကိုသိတာနိဗ္ဗာန်တစ်ခုလေးကိုအာယုံပြုဖို့ပြောတာမဟုတ်ဘူး။ဟုတ်လား။အကျမ်းသာအကျမ်းသာဖြစ်တဲ့အန္တဘာလာကုထုရှင်ဘဝကနေကလျာဏဘုထုရှင်အရှင်လေးကိုတသင်းပြသွားရင်ဘာဝနာရဲ့သွားအားကစတင်လို့သိနိုင်ပါပြီဟုတ်လားဒါကြောင့်ဝိပဿနာတရားအလုံးအားထုတ်ခဲ့ပါလျင်နာနှင့်ယုတ်ကိုမြင်အမာတိချိရှင်ကလျာဏဘုထုရှင်အပေဝင်မရောက်ဝိနိဗ္ဗာန်လမ်းသာပြီဝိပဿနာရဲ့သွားအားဟာပြိဿနိဗ္ဗာန်မရောက်နိုင်လို့နိဗ္ဗာန်မရောက်နိုင်လို့အာမထုတော်ဘူးလို့လက်လျှော့ပြန်ဆိုကြတာ။ဦးဇင်းတို့ကုထုရှင်တွေမှာပြိဿမိုက်ကန်းကန်းအန္ဓဘာနာဘာမှမသိတဲ့ကုထုရှင်တွေအများကြီးမရှိဘူးလား။အခုတရားဝဲတွေကျင်းပါတာပြိဿဘလုံးဝမ်းမြောက်ဖို့ကောင်းတယ်။လူတော်များများရဲ့အသိဉာဏ်တွေမှာတရားရဲ့အရသာလေးတွေခိုမလာဘူး။ခုလာတယ်ပြိဿအဲ့ဒီတရားရဲ့အရသာခုလာပြီဆိုတဲ့လူတော်များများအန္ဓဘာလာကုထုရှင်ဆိုတဲ့အန္ဓဆိုတာကအကံဘာလာဆိုတာကအမိုက်လူမိုက်မိုက်ကံကံကုထုရှင်ဘဝကတော့လွတ်မသွားဘူးလွတ်သွားတယ်အဲ့ဒါတရားရဲ့ဂုဏ်ကြီးစုပဲဟုတ်လားနာကြတဲ့တရားကိုရှုပွားတဲ့အခြင်းအမှုများရအောင်သွားနိုင်ခဲ့ကြပြီဆိုရင်ဝိပဿနာတရားအလုံးအားထုတ်ခဲ့ပါရင်နာနည်းယုတ်ကိုမြင်ဒီနေ့ဟာတဲ့ပါကုန်ကြီးနာနိယုတ်ကိုမြင်သွားပြီဟာဒါကယုတ်ပဲဒါကလည်းအမလီတကယ်တော့ငါတို့ကငါတွေသူတွေယောက်ျားတွေမိန်းမတွေခြေတွေလက်တွေခေါင်းတွေနဲ့ရှောက်ပြောနေတာတကယ်ရှိတာကယုတ်နဲ့နာမလားလို့ပြိလိုက်တော့ကိုယ့်ကိုယ်ကိုတော့ရည်စရာကြီးဖြစ်မသွားဘူးဟုတ်ပါဘူးဟောနာနိယုတ်ပဲလို့မြင်သွားတဲ့အခါကျတော့ဒီယုတ်တရားနာတရားပေါ်မှာငါမရှိတာငါလုပ်နေတယ်ငါသူယောက်ျားမိန်းမဆိုတဲ့အစွဲကြီးပွားမလားရှိတယ်ပွားသွားတာဘောဟုတ်လားဒါကြောင့်အမာဒိဋ္ဌိစင်ဆိုတာအဲ့ဒီဒိဋ္ဌိစင်သွားရင်ဘာစင်ရောသွားလဲကလျာဏကုထုရှင်ဟုတ်လားကလျာဏကုထုရှင်အရှင်ကြီးရောက်သွားပြီဆိုရင်ကဲဦးဇင်းတို့လူဖြစ်ရတာတန်ဖိုးကစတင်တော့အကျိုးမရှိဘူးလားမှန်ပါဗျာတန်တာဘာနာကုထုရှင်ဗိုက်တန်ကဘဝကြီးနဲ့ပြန်ရမယ်ဆိုရင်ကဲပြိဿာလူဖြစ်ရတာနိဗ္ဗာန်မပြောနဲ့အပေလေးပါးဘာပေါ့သွားဖို့ရန်ကဈေးခန္ဓာစုရတယ်တော့မတူဘူးလားဒီဒါကြောင့်ပြိဿရေအမြဲဆုံးမြတ်တဲ့ဘဝနာတရားပါဠိကျူတယ်နှစ်ပြာသောတန်ရေလက်မဆွဲကြံပြီးတော့ဟောဒီလောဘဒေါသမောဟမာနကိလေသာယံလုံးတွေကိုတစ်ချက်ချင်းတစ်ချက်ချင်းနဲ့ပြတ်အောင်ခုတ်သွင်းရှင်းလင်းလိုက်ရင်ရှင်းသွားတယ်လင်းသွားတယ်ဟောဒီစိတ်အစဉ်မှာပြိဿရေခိုအောင်လာတာကနိဗ္ဗာန်ချမ်းသာနိဗ္ဗာန်ပြီဟုတ်လားသောသောကဥပမာလုံးနဲ့ရှင်တကုံမရပါမောတော်ကားကောင်းကောင်းစီးတဲ့ဝေကောင်းသံဃာဝတ်တဲ့လက်အိမ်မှာတွေ့ကြုံလာတဲ့ယံသူတွေကိုအနိုင်တိုက်ခိုက်နိုင်မှုရန်အတွက်ကာယအားနဲ့ပြည့်စုံတဲ့ဉာဏ်စွာအားလားနေပြီးရှောင်နိုင်နေဆိုရင်ပြိတ္တန်ရှိစပောင်းလိုက်တော့ဖေကိုရောက်မလဲရွှေကုံကောင်းတာလေဒီမှာမသွားနဲ့ဟုတ်ပါလားရွှေကုံဘုရားရောက်ပြီဆိုတော့ပြိတ္တန်ရွှေကုံကိုရောက်သွားကလေးကအေးချမ်းတဲ့နေရာလားပူတော်နေနေအေးချမ်းတဲ့နေရာဒီတိုင်းပဲဘောဟုတ်လား
Tāna gāngūrā jīpē sōng lō pītā gāngūrī gālē pītī jīlō mātā. Mīmī shūpā tārē yūpīyā tārīyā vāpā mātā kē bāvānā gāngūrī gālē pītī sōng lē sōyēn. Nōvā tātā mūhāpātā kīlē tāyā nūrī tāpī tāpī nē hūmīyū tālē akhā. Pārītāyī pōlā rāgā nīpān chāntā rē. Nīpān chāntā mayādī yēnāmā. Hori bhava ga tvadvayam brezai abbe dhugati bhava mayavya hu soyene eri dura gaun mamyavya rakam bhu mamye mula. Tajam, takhe vamyav nai re asesuna brezai te yama yama. Bhavana yama yama, thava, tada lide jatala yama. Tajam, อาตมาโนโลภะเมนตุราโลกอมังโตติทานายานังเนยะมะหุปิโลสุจามยะตานังปิหุตังปะโนยิงโหอภิโลชายัญญะปิสิตะกาติเวทีนะมันตังกะวะปิสัตติอะทิงกิเนชวินิมะควะทีนาทีหุตังยะตังสังโหวิโกติยะจุปังกินเสวะคาสิเน ภาวนากังกะกะหันโตตะปะจะภาวนาวิปัสสนาภาวนาโลขอเถระเบญโตตะละยะละมาซวยกันจะโหมเยดีโหมวิโมสัตตะปัญญียะอะมังญะนิกันโตโตมีติโตรอกังอะปังโตติกิสันตุปัตตนะสุโลยาปิยวยกองสวามะตวยตวายะไมมาปิโลตะติ เอเมนัยตะเกวะเมียวไหนหมดอศีสุดาทีหลองนี้เนี่ยฉีนแน่ลูกยาบะมะล่ะงารุณิธานะก้องวะยามาสวนตินาจองสิปิสิณีวาลิเนี่ยลูกแก่ปีบาปีขอริมาเมตตาเบญชินโนเมขอจาแก่เนี่ยเตียตัมมะรีโหเล่เปลောกะลูดาลิเนี่ยณะลงซามาปีญะมุยะอองนารุลูดาแก่ปีบาปีงารุยาไลเตวะริธานะก้องมูลิกะตะเกวะเมียวยะปีเม ตะเกวะเหมี่ยวเตอะเส้นเหมี่ยวตีบาลาตีลากองมูงาโลฉิจินยะอุมมาโลฉิจินตะติปีบาบาหุล่ะตีลากองมูปิสงเนกาโลเยตองนาลีมาปาปายาอุมมะเลห้อยยุทธยานันเตยามอมมางาบะหุตุโมดากองาลุตุลุณีเนอะซวยยีดิควาโกเอริอะซวยควาบีเนตะจินอะญีตะเนกาโกเมมอปุไนโกยา ยุติยานันเตยะยะอมมาสวนไนเนวิปัสสนานีลันติเนชุมะปวงยะอาทุโกโลวาสีเตอีภาวนาเตยะยะฉันทาติตะเกขันธ์ภิยะโรเมสวนโนอารุติลุภวะเรกาทั่วกวาตาเรอะเฉยนิสะมะยอกติยินโนมาอะเปนลีวาโรวิทวาปิเยโนมิมิยะไนเนอะขุยีกองนิอะตั่ว ยะอองยุโลตะเกวันเหมี่ยวไหนเนี่ยปุคคโหริผิดผู้โลบาดิหุล่ะยะบาปิยาละวันเหมี่ยวชินโซเรอะยาโกปริษัทเอออธิทวาโกไม่ไหนเลยภาวนาอาทุกข์เกอธิทวาบาหุล่ะอีนาโมตะติปิสสะโมตะติกะจะปองโยอุปยัตถะโมตะติ ตัวบ่ได้ตัวบ่ได้ไดกวากรรมวิสุทธิมัตตโนเวกะเวปริตติลิวาจิตตาจิตตามิโนกะตะบังโหจานากองมุตีละกองมุภาวนากองมุโลขอได้กองมุต้องญาณโหญีญัตสวาปิยปีตัวได้สุรากองดีปริตติธานากองมุนี้ตะคุเลยขอเยล่ะอีนาภิกษุบันโลกะอีลุกวะมาเลเม โมตติงานุภิยาตาภิตัมโพศีไลตาลุกวาหิมายะอองอยู่ในเตตานะกุโตทีนากุโตภาวนากุโตริงายะสวาปิโลขอริบวมาเนียเสมะเนวัญญวัตตาตุยตุยผิดเนียบาลีหุล่ะบาเนอุปมาปิไลเลยสรุปปัญญูโตป่วยนี่เลยปัญญีเนี่ยอเลมายัดนี่เนี่ยอุเยปูจีไปไล ที่บ้านนี่ฮะดีกะดีจ้ามามูบองก็จะป่นลาลานะไส้เขียนไส้เขียนนะบางนี้เนี่ยเลยมาမျိုးသိနေชาပြီးပြီးတဲ့အချိန်ကလေးကရေနောင်ရရတဲ့ပေါင်းရှင်ရရတဲ့တက်မြေဟောဆောင်ကြောင့်များစွာကြွေးကြရတဲ့
အမေကလည်းတနေ့တနေ့ခုနကကြောင့်အမေကလည်းအချိန်နဲ့နှစ်ပတ်ဆိုင်သောဘောလုံးပွဲဆောင်တပည့်တို့ကဘုဘကရဲ့ဒီဘက်ကရဲ့နဲ့အချိန်ကုန်နေတဲ့အဖေမျိုးရောမရှိဘူးလားအမေကလည်းပြည်သားဘုမလေးတွေကိုသမီးအဲ့မွေကိုသမီးတစ်ဆောင်နဲ့နံပါတ်ပတ်ရှာဘာအလုပ်မှမလုပ်တချင်ရင်တို့ဒီနှလုံးသုံးလုံးနဲ့ပဲအချိန်ကုန်နေတော့အနီးမှာအတူခိုးနေအဖေနဲ့အမေကအကောင်းနေရှိနေဆိုးနေရှိဝေးဝေးတော့ဝေးလာ
သမီးလေးတွေကအဖြစ်ချာတိုင်းလိုက်မယ်သားလေးတွေကအဖြစ်ချာတိုင်းလိုက်မယ်သမီးလေးတွေကနှလုံးသွင်းလို့အဝေသက်ခံမယ်သားလေးတွေကနှလုံးကိုအဝေသက်ခံတဲ့အခါအကုန်လုံးလုံးသွားလိုက်တာပြားဖို့ပဲကြံပါတော့တယ်ဟုတ်တယ်မလားသိစက်သင်းလားတော့အဖေအမေရဲ့လမ်းကြောင်းချမှုကအေးမကြီးဘူးလားဟုတ်ပါဘူးဟိုင်းမှာမဟာသမီးကဥပဒေတော်ကြီးသားသမီး၁၄ယောက်ဝေးထားပြီနဲ့မိမိရဲ့ဖြစ်စဉ်လုပ်ငန်းတွေကဘုရားတရားသံဃာရဲ့အရေးအောက်မှာဌာနနဲ့ပြောသီလနဲ့ပြောဘာဝနာတရားနဲ့ပြောတဲ့အခါကျတော့သာသမီလေးတွေကလည်းပဲအဖြစ်နန်းစဉ်အတိုင်းဌာနနဲ့ပြောရင်သီလနဲ့ပြောရင်ဘာဝနာတရားနဲ့ပြောရင်ပြီးတော့ဘာသာတရားရဲ့အရေးအောက်မှာရှိလာတဲ့သာသမီရဲ့ခံစားခွင့်သိတဲ့ဒီမိဘနဲ့အရေးဆုံးသိချမ်းသာရတာဟုတ်ဘူးလားအဲ့တော့သာသမီလေးတွေထိုးလာပြလာတဲ့အခါကျမှဗျာဘယ်တော့မှမမွေးတယ်ခွန်ကြီးဘုံဘုံရင်ဘုံသားကိုခေါ်ဆုံးမပါဘူးဘုံဘုံသမီးကိုခေါ်ဆုံးမပါဘူးဟုတ်လားလူမျိုးကြီးမြင်တဲ့ကနေဝယ်ထားတဲ့သာသမီကလည်းမနေတော့ဟုတ်လားဒီလိုဟုတ်လားအဲအဲ့လိုပဲငါပေးလို့သားတော်သမီးတို့အားလည်းမနေတော့ဘူးအဲ့တော့ပြောတယ်မဟုတ်ဘူးလေကိုမွေးထားတာလေအကျိုးသက်အကြောင်းနဲ့ပြောဆုံးမဖို့ဆိုအမလေးဘုံဘုံတို့စကားမှနားထောင်နေတပည့်တော်တွေပုံပြီးတဲ့ငါပြီးရှိတဲ့တော့မတင်ဘူးဆိုတာဒီပေါ်ရှိတဲ့တင်မအဲ့ငပိရနဲ့အင်းနဲ့ကြောင်နဲ့ရောက်နေတာဟုတ်တော့အဲ့တော့ပြိတ္တရပြီးွားလေးကလည်းပြင်းပါသာသမီလေးလေးကလည်းပြီးွားရဲ့နန်းကျောင်းပေါ်မှာလိုက်ဖို့မလိုအပ်ဘူးလားလိုအပ်ပါလေဟုတ်လားဒါကတော့ဦးဇင်းတို့တရားကသိပြီးတော့ပွေသွားမှဆုံးလို့ဟုတ်လားဒါနာကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုရမှလည်းပဲပြီးွားကခိုက်ချကောင်းမှုလိုအပ်တယ်လို့ပါပဲလူမွေးရင်တော့ကလည်းလူမျိုးပေါ်မှာပါလာပေါ်မှာတန်ဖို့ထားတဲ့အခြေအနေကြတော့ရောမိဘမှာတန်ဖို့မရှိဘူးလားရှိတယ်အမျိုးကုန်ဘာသာကုန်သာသနာကုန်စောင့်ရှောက်ထိန်းသိမ်းတဲ့ပုံရအတွက်လည်းပဲမိဘသက်သားကရှိကလည်းလုပ်ပြမှာသာသမီကနားထောင်မှာပေါ့ဟုတ်လားအဲ့တော့ပြိတ္တရအခုဥပဒေမှာရောက်သွားတဲ့ကလေးတွေတချို့လည်းပဲနေမညာသိပေါက်သွားပြီအမေကမှရောက်နေတဲ့တချို့ကလေးတွေဟာဥပဒေသိပေါက်သွားတဲ့အခါကျတော့ပြိတ္တရစကားရင်ရင်ကြွရရင်သူတို့နိုင်ငံမှာကအသက်ကြီးသွားလို့ရည်သားထားရင်မိဘကလည်းကန့်သတ်ကြမရှိဘူး။ကဲဒီမှာကိုသမီးရည်သားနဲ့တွဲလိုက်ကျွန်တော်တို့အဖေလေးတွေဘယ်လိုနေမလဲ။ဆွဲထုတ်မှာတော့ဟုတ်တယ်မလား။ကိုနိုင်ငံမှာဆွဲထုတ်ကြည့်မှလားပြိတ္တချက်ချင်းဥပဒေရလာပြီးရင်းရပါမှာသူအသက်20ပြည့်နေပြီမင်းမပြောပြမယ်သူကတို့ခွင့်ရှိတယ်ဆိုကဲပြိတ္တအဲ့ဒီကသူ့နိုင်ငံနဲ့သူတို့ဟုတ်တာပေါ့ဘုရားဘာသာမိဘနှစ်ပါးနေမွေးဖွားသွားတဲ့သံသမီးဆိုမိဘကလည်းရည်ထဲမှာခံစားနိုင်မှာမကန်းစားနဲ့အဲ့လိုပေါ့ပြောင်းလဲလာနေတဲ့စိတ်တက်တွေကသာမိဘနှစ်ပါးကကြိုပြင်ပြီးတော့ပြင်ပြင်ပေးဖို့မလိုအပ်ဘူးလားလိုအပ်တယ်အမေရပင်ကလည်းပြီးတော့ပါခင်ဒီသီတန်းရဖို့လိုပါပြီသာသမီလေးကလည်းသာကောင်းရတနာသမီးလေးပါလေးတွေဖြစ်ဖို့လိုပါပြီဟုတ်လားပြီးတော့အမေဒီကြီးပဲလည်းအပြစ်မပြောနဲ့သာသမီကြီးပဲလည်းအပြစ်မပြောနဲ့ဒီနှစ်ခုကြားမှာဟာမပေါ့အမေကအကောင်းလေးတွေနဲ့စိတ်ထားရင်မကောင်းဘူးလားအဲမိစ္ဆာကွဲနေတဲ့အရာလေးတွေကိုမြင်မြန်ကြအောင်သင်္ကော်လေးနဲ့ကတ်တော့ဆွဲမသွားဘူး။ကြီးတဲ့ကောင်းလာရှင်းတယ်ဒီတဲ့ကောင်းကိုဆံရမှာပေါ့ဟုတ်လား။ဒီတော့မိဘတွေသာသမီကြမှာဟာနေတာလေးတွေပြင်လိုက်ဖြည်းဖြည်းမသွားဘူး။ပြီးသွားတယ်ဒါကဦးဇင်းတို့စကားဆိုတဲ့အဲ့ဒါကြောင့်ဘုရားရှိတယ်ပြောတာတော်ပါပြီဟုတ်လား။ဒီတော့မာသမီကဥပဒကရဲ့သာသမီ၁၄ယောက်ပြီးလူနေမှာလူရင်ကြီးလေးတွေဖြစ်နေတယ်လားလူပိုက်လေးတွေဖြစ်နေတယ်အဘိနဲ့လမ်းကြောင်းအတိုင်းသမီးမသိလိုက်တာကျင့်သုံးလို့သွားလိုက်တာဘုရားအစောမတရားအစောမသံဃာသုံးပါးကမှရှိကြတယ်ဟောဒီသာသမီတွေနဲ့လိမ္မာလိုက်တာတဲ့လိမ္မာရင်ဟောဒီပြောဆွေးစရာကောင်းတဲ့မိသားစုရဲ့ဘဝမှာသင်္ခါရသဘောတရားအတိုင်းအနိစ္စသဘောတရားအတိုင်းပါပဲတနည်းကြတော့မာသမီကဥပသက်သာကြီးအိရာလေးနေပြီတဲ့ယောဂတခုနဲ့အိရာနဲ့ဘုံဘုံလေးသွားတဲ့အခါမှာမာနမိကဥပါဒကသဒ္ဓါတရားအားကတော့မကြဘူးယုတ်တရားကအားကြမှာပါသဒ္ဓါတရားကြီးထပ်ထပြီးထပ်ထကြကုန်လည်းပဲယုတ်တရားကစိတ်သွားတိုင်းဘုံမပါတဲ့အခါကျတော့မိမိအိမ်ရှိကလမ်းပေါ်မှာတရားဝင်ကျင့်ပနေတာတောင်ကပရိသတ်အနေမှာထိုင်ပြီးတော့နာနိုင်စွာမရှိတဲ့ပုဂ္ဂိုလ်ကြီးတရားထဲမှာမရှိနိုင်ဘူးလားဒီတော့သဒ္ဓါတော့မရှိဘူးလားအဲ့ဒီသဒ္ဓါပရိသတ်ခန္ဓာမလိုက်နိုင်အကောင့်ထင်ခေါ်လို့ရပါဘူးအေးဒီတိုင်းပဲမာနမိကဥပဒကကြီးဘုရားတရားသံဃာရဲ့အရေးအောက်မှာမိမိရဲ့ယုံကြည်မှုသဒ္ဓါကတော့အကောင့်ပါရဲ့သ
Chính nó nhớ bây giờ cháu nó ra vô gió bí đồ tí án lên bà nà nây đọc bà vô. Vì à vui ta cáo mô lên bà chú nây đọc bà vô. Xóa sinh ra cháu sẽ tiếp xin lê bà đi nê lê bè cô đánh cô nhạc mà cân nây đọc bà vô. Để tên này xa hủy ra chú vô có mấy cả. Thôi là bà nà tí á áo cao nì lì. Ê đi lô kì á lên lê lê lô gà nhà nì lì. Khăn ra chắc là tất bà nè mong là. ဒီတရားဒုပ္ပိသသဒ္ဓါနဲ့ယုတ်တရားတွင်းပြီးလို့နေမှာလုတ်တဲ့လုတ်ထိုင်တာတဲ့ကောင်းမှုကလားလုတ်ထားဖို့မလိုအပ်ဘူးလားကိုယ်တိုင်ကိုယ်ကြပါမှမပြုတ်နိုင်တော့မျက်လုံးလေးကလေးကလေးနဲ့ဝမ်းနဲ့လို့ငိုနေရတဲ့ပုဂ္ဂိုလ်ကြီးမြောင်များစွာရှိတတ်ပါတယ်။ဒါကြောင့်အားလုံးတို့ရတာမှာပေါင်းကြတော့ကောင်းတယ်။သဒ္ဓါကလည်းထက်တဲ့အချင်းယုတ်တရားကလည်းသွက်လက်တဲ့အချင်းထိုးလိုက်တဲ့နိုင်သ
သုံးခုဟုတ်လားပြီးတော့ဘာသာမိကဥပဒနာကြီးသူခံစားနေရတဲ့ဒုက္ခပါလေဆိုရင်သားတို့သူပြီးတော့ရေးအဖေဒီခါလဲဆိုရင်ကျမ်းပါရေကောင်းတော်မြတ်စွာဘုရားသံဃာကိုအရောက်သွားလို့တရားနာနိုင်တယ်အခုအဖေမှာတရားနာခြင်းနဲ့ဆန္ဒရှိပေမဲ့ဘာတရားမှမနာနိုင်တော့ဘူးအဖေကြောင်းလည်းမသွားနိုင်တော့ဘူးမထိုင်နိုင်တော့ဘူးသားတို့သတိတို့ရေဒါကြောင့်အဖေတရားနာခွင့်ရအောင်စီစဉ်ပေးသမှပရိသတ်ရဘန်တို့ဖွင့်တောင်းနဲ့တရားနာခွင့်ရဖို့စီစဉ်ပေးပါဒီကနေ့တရားဝဲကျင်းပါတဲ့လူငယ်လူကြီးတွေဝမ်းမြောက်ဖို့မကောင်းဘူးလားမှန်ပါဘူးသူတိုင်းဟာပရိသတ်ရဘုန်းကြီးကြောင်းသွားတိုင်းရတာမှန်ပါတယ်ဟောအခုအရက်ထဲမှာဆိုဘာပဲပြောပြောစိတ်ပါပါမပါပါအပြင်းကြီးတော့နာကြည့်လိုက်အောင်ပဲဆိုတာနဲ့နာရင်နာရင်လည်းတစ်လုံးတစ်လုံးသူ့ရင်ထဲမှာအသိဉာဏ်တိုးသွားရင်ကိုယ့်အလိုကတန်ဖို့မကြည့်ဘူးလားအဲ့ဒါလေဒီတော့မြတ်စွာဘုရားရှင်ရဲ့တရားကိုနာကြားခြင်းတွင်အတွေ့အကြုံသာသမီတွေကိုတရားဝင်လေးစီစဉ်ပေးဖို့အဖြစ်ကြီးမာဇဝိကဥပါဒကပူဇာလို့ခိုင်းနေပြီသာသမီလေးတွေကလည်းကုလကပြောသလိုပဲသားလေးမှာသမီးလေးမှာလေးတွေဆိုတော့ဟောတို့ပင်ဟာအရင်ဆုံးကမြတ်စွာဘုရားရဲ့တရားကိုဒီတိုင်းညာတိုင်းသွားပြီးတော့နာနေရတာအခုအချင်းအရာရင်းလေးပြန်လို့တရားမနာရတော့သရကောင်းတို့စိတ်ကပင်မလိုက်တာဒီအဖေတို့သူမြတ်စွာဘုရားကိုရှောက်ကြမေဆိုသွားလျှောက်မြတ်စွာဘုရားရှင်ကိုတော့ပြောင်းရတယ်ဓမ္မိကဥပသနာရဲ့သရကောင်းသိတော့ကဲသံဃာတော်ရှင်ရဲ့ပြီးတော့သွားကြတာမဟာဓမ္မိကဥပသနာကြီးကိုဝိုင်းညာပြီးတော့သူနာခြင်းနဲ့တရားကိုရုပ်ပြီးကြတာဟောပြီးကြတာဆိုမြတ်စွာဘုရားကသတ်တော်ဘူးလေဟုတ်လားဒီတော့ပြိဿရဲ့အဲ့ရတဲ့မှာနေနေပြီဆိုရဲကအာရပါရနာနိုင်ပါမလားသနာနိုင်ဘူးတခါတခါကျောင်းဝမ်းမနေဘူးကောင်းတယ်သူတဲ့လေရန်ကုန်မြို့မှာအထူးသူစီအောင်ကြီးတရားဘုရားစီအောင်မရှိသလောက်ပဲဒါဘယ်သူတော့ဝမ်းပြီးတော့ကျန်တော့ပြီးပြန်နေတာကြီးကိုကြောက်ပြီးပေါ့ဆွာရရပြီဟုတ်လားအော်ကြည့်ပြီးတော့လေရန်လုံးကြီးကြောက်ပြီးတော့ကြည့်နေကိုယ်လည်းသနာနဲ့တည်းရွတ်နေတယ်အော်ကြည့်စားသူကလည်းတတိယတစ်ချက်မရတစ်ချက်နဲ့နာနေရအရှင်းပြပါမလားသက္ကနာကမှာသာသမိတွေကသင်္ကန်းကပ်ပြီးဟာကပ်ပြီးမယ်အပြီးဒီလက်လေးဒီလက်အပြီးဒီလက်လေးဒီလက်လက်ကလေးနဲ့သာချိရတယ်ပြိတိုင်းချိခိုင်းရတာကတကယ်တွေးကြည့်သနာဖို့မကောင်းဘူးလားသူ့ရင်ထဲမှာဘလို့ခံစားမှုကြီးစားငါကျမ်းပါရေကောင်းတော့ငါလက်လက်ပါတဲ့အာရပါရကပ်ခရတဲ့ဒီသင်္ကန်းအခုလောသာသမိတွေလက်တွေကသင်္ကန်းကိုလက်လေးနဲ့ချိတာတောင်မှမနေတာချိနေရတယ်ဒီအတွေ့အကြုံဝင်နိုင်ဘူးလားဝင်နိုင်တယ်ဒါကြောင့်ပြိတိုင်းကိုယ်တို့ပုံရဘယ်တော့မှတော့မကြသေးနဲ့စွန့်နိုင်တဲ့အချိန်ရောက်အောင်လာယူထားဟုတ်လားပြမသမိကဥပဒနာကြီးတရားနာဖို့ပြဲ့တော့ခံစားရကြွလာမသမိကဥပဒနာကြီးရဲ့သံဝန်းကြီးဝိုင်းရန်ပြီးတော့ကိုတော်မြတ်ကြီးရှင်ဘုရားတို့တပည့်တော်ရှင်တို့ပြဘုရားဟောကြားတော်မူတဲ့မဟာသတိပဒနာသုတ်တန်တရားကိုနာကြားလိုပါတယ်တပည့်တော်အတွင်ရုပ်ပန်းလို့ပိသနာတော်မူကြပါတယ်အရာတွေမှာပက်လက်လာနေတဲ့လက်ဝန်လေးဖြစ်နေတာကြားလို့နေတယ်။ကြောက်ရတော်မူလာရတဲ့သံဃာတော်ရှင်မြတ်တွေကလည်းပဲရက်စွာဘုရားအမိန်ရှိတာတော်မူတဲ့အတိုင်းနဲ့အာရပါရနဲ့ရုပ်ပွားလို့နေလိုက်တာ။လောကီယံပြိဿတိုက်ဆိုင်ဖို့ရတခါတခါအံ့ဩဖို့ကောင်းတယ်။အခုမဟာဓမ္မိကဥပဒနာကြီးမှလုပ်နေတယ်။တရားနာနေတယ်။တရားကိုနိမ့်နေကြရရရောသေးသေးနဲ့နာနေတဲ့အချိန်ရေနိုင်တော်ရေသာဓုမာရေတော်ရင်သာယမတုသိတာမိမာနရတိ
ပါရနေမိနဝသဝတိလို့ခေါ်တဲ့လက်ကြီးကျောက်တက်ကလက်သမီးတွေလည်းကိုဘက်ကြီးကအပြိုင်ကျဲလို့ပြာကောင်းခက်လို့ရှုပ်ရှက်ခံနေကြတယ်။လက်ကြီးကျောက်တက်ကလက်သမီးတွေလည်းမငြင်းရဘူးတဲ့။ဘာဖြစ်နေရလဲဆိုလေးတိုင်ရှားကြတာအုံးမလေးလက်သားလည်းရှားလိုက်တာဟဲ့တယောက်900ခွဲတာတော့မဟုတ်ဘူးလူပြည့်ကြည့်ကြပါဦးဘယ်သူများသိပြီလက်သားဖြစ်မလဲဆိုလက်သမီးတွေအောက်ကိုကြည့်လက်သားရှားတယ်။ဟောနာရှားလိုက်တော့ပြည်သက်ရင်သူ့သွားတွေ့တယ်နော်။ဇန်ရှင်ဇန်ရှင်ကြီးလိုက်တော့မိကဥပဒကတရားနာပြီးသိတော့မှသိရင်လက်သားဖြစ်မှာလို့အကုန်လုံးလက်တွေကသိပြီးတော့ဟာတွေ့ပြီ။အောင်မင်းသာဝတိယောဂမာသမိကဥပဒကကြီးဒီကနေ့ပဲလက်တို့ပြေကိုရောက်လာတော့မှလက်တွေကလည်းလက်တွေကြီးလိုက်တော့လက်သမီးအချင်းချင်းနဲ့သိမ့်ကြဟဲ့ဒုတိယလူကျန်တဲ့ကောင်မလေးသိသိနဲ့ကြည်လန်းဆိုတော့အမလေးပြည်သက်လက်တွေချောင်းတက်က
ချောက်ခြင်းနဲ့သူ့လက်ပြီးကိုယ်လက်ပြီးဆိုင်လာတဲ့ကပြိဿဆိုင်မဲ့ဆိုင်တော့လေဓမ္မိကဥပဒေကအိမ်ကောင်းနေရမှာအကုန်လုံးဆုံးပြီဟုတ်လားတခါလည်းပြိဿဘုတော်ကြီးကလည်းတယောက်မှမလာဟုတ်လားမှခေါင်းရင်းဆိုင်ပြီးတော့ဘာမှလုပ်ကြတယ်အောင်နေဒီမှာတရားနာနေတာပဲယသမိပဲခဏလေးတော့မှမဆောင်နိုင်ဘူးဒီဘက်ကတရားနာနေတယ်ဆိုရင်ဟိုဘက်ကနေတောင်းဝင်သားလက်ပြေကနသမီးကကြောညာဝင်ပြီဟောပုံမောင်တော်ဓမ္မိကဥပဒနာကြီးရဲ့ဘာကြောင့်မသိနိုင်ရတာလဲလူပြေမှာမြေအိုးတဲ့သူရဲ့လူခန္ဓာကြီးကိုတွေ့တာမနေပါနဲ့လက်ပြေကလက်သားကြီးဆိုရင်ရွှေအိုးတဲ့သူရဲ့လက်ခန္ဓာကြီးကိုညံ့ညံ့ယူဆံမှာညံ့ညံ့လေးသိသမ်းမှာကျမတို့ကြော်ရတာမောလာပါပြီဟောပြိဿကြောညာဝင်ပြီဟုတ်လားကျောင်းရံဝင်တဲ့အခါသူတို့ပြောမှာသူနဲ့ပြောမှာကျမတို့နတ်ပြည်ကရှင်တို့လူပြည်တို့ပဲပြန်ပြင်ရှင်ဒီပေါ်ပါတယ်ဟုတ်လားနိုင်ကလေးသွားရင်လည်းသူနဲ့ဖွင့်ပြီးသားပါမယ်ကျမတို့ဒီရောက်အောင်လာခဲ့ပါဟာတောင်းရင်ကလက်ပြည်ကကျောင်းရံမှမပြီးသေးဘူးပြိတ္တိုင်ညာမှာလက်ကလက်သမီးကဒီကနားနေတယ်ဘုံမောင်တော်ဓမ္မိကဥပဒနာရဲ့သူတို့ကနေပါတယ်ကျမတို့ကဓမ္မိကမပါဘဲနဲ့အပေါ်ကနေရပါလေဟောတစ်စင်းကြီးတစ်စင်းမြင့်တဲ့ပြင်းတဲ့ဓမ္မတွေနဲ့သမီးတွေကြောညာလေးဝင်လာဟိုလက်ကအွန်လိုင်းဒီလက်ကအွန်လိုင်းဆိုတော့ဓမ္မိကဥပဒနာကြီးစိတ်တွေတိုးလာပြီးတော့လေယက်စီမေယာနဲ့အမလီတိုးကြပါတော့နားလေးနဲ့ကြီးလို့ညံ့ညံ့ပြန်ရပါတော့ချောချောချောညံ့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 လို့ဒါကြတဲ့ပါဇက်ကလှုပ်ကလေးတို့လက်ကလည်းခံရပြလိုက်တယ်ဘီနာဘုန်းကြီးတွေတပားနဲ့တပားနဲ့ကဟာဆိုတော့မပြောဘူးလားအစာရင်အရှိကြီးမဟုတ်နဲ့ဟောရင်ပြီးတဲ့တော့မကြည့်တော့ပါဘူးဆိုတော့ဟုတ်လားအဲ့ဒါတမားတယ်တမားလက်ကုပ်ပြီးတော့ဟုတ်လားကဲကိုတော့ပြန်ရအောင်သဘောပေါက်တယ်မဟုတ်လားနားကြီးပြန်တော့ဆိုကြကိုတော့အားတော့မလာတော့ပြောကြလို့ဆိုတော့ကိုတော်တွေလည်းအသာလေးအချိန်ကြီးကြည့်ပြီးတော့လက်ကုပ်ပြီးခြားပြန်သွားတာသာသမီးတွေကြည့်ပြီးစိတ်မကောင်းအောင်ကြည်စံအားနာဖို့ကောင်းလိုက်တာခိုးတော်ကငါတို့ရဲ့အပင်ရက်သွားမရရဲ့တရားများနာကြရမယ်ဆိုရင်ပူတယ်လည်းမကြီးနာတယ်လည်းမကြီးကြိုက်တယ်လည်းမကြီးတဲ့ပျော်ရွှင်ရွှင်တဲ့အချိန်တိုင်းမှာငါသက်တာအခုအဖေဒီနာကြီးရောက်ကမှသတိရင်လုတ်ကင်းသွားပြီရှင်နေသံဃာတော်ရှင်မြတ်ဒီစိတ်ပါလပါသရာထက်ထက်နဲ့ရွတ်ပတ်ပြီးနေတာတော့မှအဖေမတရားနာခြင်းနဲ့စိတ်ကြီးကင်းသွားပါပေါ့လားဟိုမှာကသူနဲ့လက်သမီးပဲဒီကဒီကသမီးတွေကကြားနိုင်မှာမကြားနိုင်တော့သမီးတွေသားတွေကသိချင်းမကောင်းဖြစ်ပြီးတော့မျက်ရည်ကျနေမျက်ရည်ကျနေတဲ့အခါပြိဿကြီးဟောသံဃာတော်ရှင်မြတ်တွေလည်းပြန်သွားတော့တရားသာကလည်းညီတော်ပြီးလက်ပြကျောင်းသားကလက်သမီးတွေလည်းကြောင်ညာအပြိုင်ဝင်လိုက်တာမောပြီးတော့သူလည်းပဲခဏနားတဲ့အချိန်ခဏတင်းဝင်သွားတာဟုတ်ခဏနားတဲ့အချိန်အတန်တန်လုံးသိပ်သွားတဲ့အခါဓမ္မိကဥပဒေဉာဏ်လုံးလေးဖွင့်ပြီးဟဲ့အခုအတန်ကြီးညီတော်ပါလားငါသံဃာတော်ရှင်မြတ်တွေဘယ်ရောက်ကုန်တော့ကြီးအပြေလုံးပြီးသောသောပဲအဖေပဲအာမနာကြောင့်မျိုးခွင်းကြီးနေသွားပြီးတော့တော်ကြပါတော့နာကြီးလာပြီးပြန်ကြပါလို့ဆိုတော့ဘုမကူတော်ဒီမှာပြန်သွားတာဟောကျမတို့ကျွန်တော်တို့အာနာလိုက်တာအဖေဆိုအဲတော်ပြီတော့လေဒီမပြောပါဘူးပြန်ပြိဿသောသောကသူပြောတာမပြောဘူးအဲတော်ကြတဲ့သူတို့မျိုးဟုတ်လားပြောရင်လည်းသူပဲမပြောဘူးဆိုလည်းသူပဲဟုတ်လားအဲကြတော့လေသားရသမီးကသွားပြီးငါတို့အဖေ
ကိုပြောရဲ့စကားကိုတော့မကိုပြန်ပြီးတော့သတိမရနိုင်တော့ပြန်ဘူးအဖေဆိုတော့အဖေကိုယ်တိုင်ပြောတယ်ဒါလို့သတိလို့ကြားတယ်ကိုအဖေမပြောတော့အဖေစိတ်ကြီးဘယ်လိုများဖြစ်နေလဲသတိရတဲ့ပြန်များတဲ့ချက်ဖြစ်နေတာမဝိုင်းပြီးတော့ဩဖေသတိရပြီဩသားတို့သတိတို့ကချင်းမာတာကိုတဲ့အဖေပြောတာကသံဃာတော်အရှင်မြတ်တွေကိုပြောတာမဟုတ်ဘူးဘုကောင်မကြီးလက်ကြီးချောက်တက်ကသံသမီးတွေအဖေကိုသူ့နဲ့ဒီလိုက်ပါကနဲ
သိတာဒီအစ်သက်မှာအဖြစ်ဆိုလိုက်တာဘယ်ကမြတ်သမီးတွေနဇာတွေကပါလာရပြန်လာလဲအဖြစ်ဒီမှာသံဃာတော်ရှင်မြတ်တွေယူနေတာအဖြစ်ပေါ်တိုင်းကြားတယ်သာသောသမီးတို့ကိုယ်တိုင်မြင်တယ်ပြောတဲ့စကားကိုလည်းမပြောဘူးလို့ဆိုရတယ်မပြောတာတော့မှပြန်ပြီးတော့ပါပြန်ပြီးတဲ့သာသောသမီးတွေကကိုပြီးတော့ပြောနေတယ်အဖေကြီးကတော့သိပြီဩငါသာသမီးတွေငါမယုံရတော့ဘူးကဲကဲကဲမင်းတို့မယုံရင်ဟောတဲ့ဟောဒီမှာအဖေကိုပန်းကုန်းတော့ပြီးမင်းတို့ကပြင်းပြီးမယ်လက်ကြီး၆ချက်မှာဘယ်လက်ကြီးကိုသာလို့ပြီးတော့အကျဉ်းဆုံးတယ်အကုန်လုံးသာသမီး၁၄ယောက်ကလည်းတရားရည်ပြန်ပြန်နာတာလို့ပြီးတော့အဖေဘုရားလုံးတို့ဘုရားလုံးမင်းတို့တို့ပြီးတဲ့သူတိတံလက်ကြီးအကျဉ်းဆုံးပေါ့ဟုတ်ပြီအားလုံးသာတို့သမီးတို့ကြိုက်တဲ့လက်ကြီးကိုအဖေသွားမယ်ရောက်ဆိုင်ပန်းကုန်းလေးယူအိမ်ကြီးကိုထွက်ပြီးတော့ပြင်လိုက်သူတိတံလက်ကြီးကလာတဲ့နေရထားမှာဒီပန်းကြီးချိန်ပါပြီလို့သားတို့ပေါ်ပြီးတော့ပပစ်လိုက်တော့မယုံတော့ဝဲယုံတော့ဝဲနဲ့သာသမီးကြီးအိမ်ကြီးတို့သူတိတံလက်ကြီးကလာတဲ့လက်ရထားမှာဟောဒီပန်းကုန်းချိန်ပါပြီလို့မြောက်တင်လိုက်တာသိလိုက်ရင်နေရထားကြီးကိုမမြင်ရပြီနဲ့ကောင်းမြင်ရမှာပန်းကုန်းကြီးတွဲလောင်းတွဲလောင်းကျနေတော့မှသာသမီးကြီးမင်းသက်ပြီးအာဟောတော့ဩဒီသာငါတို့အပြင်ဒါနသီလဘာဝနာကောင်းမှုကုသိုလ်တွေအားဖြင့်ဆန့်ကျင်လိုက်တာအဖေမသိခင်ကာလကလေးကလက်ပြမလက်ပြမပေါ့လို့နေသမီးတွေကတော့လူတို့နေရမှာပေါ့လားသာသမီးတွေယုံမသွားဘူးအေးဒါကြောင့်တက်ပြရပြီလားဆိုရင်ဒီခမားတော်မှာပြင်ရကိုယ့်အိမ်ကိုပေါ်ကြနားထောင်ကြည့်အောင်နားခွင့်ခေါ်နေပါဆံခွင့်လိုက်ပါဟမ်ကိုကြီးတော့ဒီမလာတရှိရပြောနေတာဟမ်အဲ့တော့ပြည်သက်ရကောင်းမှုတကယ်ပြည့်စုံနေတဲ့ပုံကအတွက်လက်ချမ်းသာလို့ဆူတောင်းနေရလို့လားကိုကသွားတာလားသူတို့နားခေါ်တာနားခေါ်တာပတ်စပို့လည်းလုံးကြမလို့ဗီဇာလည်းရှောင်ကြမလို့ပြည်သက်အမေနားခေါ်ထိုင်နေသွားရုံနဲ့ဟုတ်လားဒီတော့ပြည်သက်ရအဖေကြီးကပြစ်ခိုင်းလိုက်ပြီဆိုတဲ့ကကိုကလည်းထားလည်းပဲတန်ကုန်လေးရโอเคငါတို့အောင်ပြီငါတို့ရပြီဆိုပြည်သက်တန်းမောင်းသွားလိုက်တာအဖေကြီးကပန်သွားပြီဟမ်သာသမီးတွေအိမ်ထဲပြန်လာတော့အဖေကြီးကအသက်ရှင်နေတာပတ်ဝေသွားပြီးတတ်တတ်ပိုင်းချင်းရောတော့မသွားနိုင်ဘူးဟုတ်လားအဲ့တော့မှသာသမီးတွေဩကြီးသားသာတို့ရဲ့အဖေပြိတ္တတည်သွားပြီးမှမိုးစရာလိုသေးတာဟောရင်လူကမာလူခန္ဓာကြီးကိုဆော့ပါလို့သွားရပြီနဲ့အဖေပြုလိုက်တဲ့ဒါနသီလဘာဝနာကောင်းမှုတွေကနိဗ္ဗာန်ချမ်းသာကိုတဘဝတည်းနဲ့မရောက်ပဲမရောက်ပြတော့လေသောဘုရားဆွမ်းအားရေကလက်ချမ်းသာတော့တန်းပြီးတော့ရောက်သွားပါလားဟောဒီလက်ဘဝမှာလည်းကောင်းမှုတွေပြည့်ဈိက္ခာနဲ့ဤသာနိုင်မယ်ကုသိုလ်ကံကုန်လို့ပြည့်တိုင်းလူဘဝပြန်ရောက်နိုင်ရဲ့ပါရမီချိလို့နိဗ္ဗာန်နဲ့ဤလိမ့်မယ်တဲ့အဘိအတွံဝမ်းမြောက်ပါသာပီတိဖြာရဲ့ပြန်ခဲ့ကြရပါပြီဒီတော့သာသမီရောအဘိအတွံဝမ်းမြောက်ပါသာဖြစ်မသွားရဘူးအေးဒါကြောင့်ခွန်ရလောကကြီးကပြန်ထွက်လို့သွားရမယ်ဆိုရင်သေဆုံးသွားတဲ့အဖေရင်းအမေရင်းကလည်းသာသမီတွေဝမ်းမြောက်အောင်ကောင်းမှုတွေအပြည့်နဲ့သေဆုံးဖို့ကြိုးစားပြစ်ပါလေ။ကျန်ရင်ခင်ရတဲ့သာသမီတွေကလည်းအဖေအမွေကိုယူတဲ့အနေနဲ့မဟာဓမ္မိကဥပဒကကြီးရဲ့သာသမီတွေလိုပဲတရားသီလသာကပညာကြီးမြစွာနဲ့ကျန်ရင်ခင်ကြမယ်ဆိုရင်နဲ့အမြဲတမ်းဝမ်းမြောက်နိုင်တဲ့ဘဝတွေကိုရကြပါလိမ့်မယ်။ဒီတော့ဓမ္မိကကြီးလည်းသာသုတိတ္တလက်ကြီးပါသွားပြီးသံဃာတော်အရှင်မြတ်ကြီးလည်းအဲ့ဒီကြောင့်မှကြောင်းကြောင်းဒီတော့သံဃာတွေရောက်တော့မြတ်စွာဘုရားကဟဲ့ရှင်းသားလို့မဟာဓမ္မိကဥပဒနာကြီးတရားသိချာနာနိုင်ရဲ့လားမန္တဝဘုရားတတိတော်တို့လည်းသိချာရွတ်ပေးပါလို့ဘုရားသို့တော်လည်းပဲဓမ္မကြီးကသိဆုံးတာဒီမှာနည်းနည်းလေးတရားမှကြောက်ကြုံရတဲ့ဘုရားတတိတော်တို့ကိုတော်ကြပါတော့နာမည်နဲ့ကြီးလာပါပြီတရားကြီးရက်ပါတော့ပြန်ကြပါတော့ဆိုလို့တပည့်တော်ပြန်လာပါတယ်ခင်ဗျာ
ကဲပရိသတ်ကြီးသံဃာတွေကိုပြောတာဟောရတာသုပရိသတ်တော့ပြောမှာလားပြောလေရပါလေ5မိနစ်ဆိုပြန်တော့မှာအဲ့တော့မြတ်စွာဘုရားအဲ့တော့အဲ့ဖြစ်သားလို့မဟာသမိကောင်ဘာသာရေးဒီနေ့စဉ်နေ့စဉ်ဘဝထဲမှာဒါနနဲ့ပြောသီလနဲ့ဖြူစင်အောင်ကြိုးစားလို့ဘာဝနာတရားပွားများရင်နေလာခဲ့တဲ့ပုဂ္ဂိုလ်ကြီးဖြစ်ပါလေမိမိရဲ့တဏ္ဍမှာဖြူစင်နေအဲ့ဒီဒါနသီလဘာဝနာကောင်းမှုကံတွေကိုတွေ့ရတဲ့ပုဂ္ဂိုလ်ကြီးဘယ်တော့မှသိရမှာမကြောက်ဘူးတဲ့ဒီဘဝကြီးထဲမှာချမ်းသာကိုတွေ့ပြီးတော့လည်းပဲပျော်ပျော်ကြီးနဲ့နေနိုင်သွားတယ်ဘဝသံဃာမှာလည်းချမ်းသာတဲ့ဘဝကိုရမှသိနေတဲ့အတွက်ကြောင့်ရည်ရည်ကြီးနဲ့သိရပါလေ။ကိပရိသတ်ရည်ရည်သိဖို့ရောအရေးကြီးတယ်။အရေးကြီးတယ်ဟုတ်လား။အဲဒါကြောင့်သံဃာတော်ရှင်ရဲ့ဒီကိုမြတ်စွာဘုရားကမဟာဓမ္မိကဥပါဒကကိုအကြောင်းပြုပြီးတော့မှဒီကာရတရားခန္ဓာကိုခေါ်တော်မူပါလေ။ဟုတ်လား။ဘေကဝိနာဤဓမ္မမေသာသရိယတော်များဥစ္စသတော်ကတ္တဘုံရောကောင်းမှုကုသိုလ်ကိုပြုကြည်သွားတဲ့မဟာဓမ္မိကဥပါဒနာကြီးနေသူတဲ့ကုသိုလ်ကောင်းမှုရှင်မှန်သမျှသူသည်ဤသာပြစ္ဆုတ်ပါလောကဤလူဘဝမှလည်းမောတ္တိဝံမြောဝံသာပြရပါပြီ။ပိသတမလောလောကနောက်ဘဝမှလည်းမောတ္တိဝံမြောဝံသာပြရပါပြီ။ကောင်းမှုကလောတို့ဒီဘဝနဲ့တဘဝအတွက်သိကြစွာဝံမြောဝံသာဖြစ်ရတဲ့အဲ့ဒီကောင်းမှုရှင်သည်အတ္တသောမိမိဝိသုဒ္ဓသံရှင်းစင်ကြည်၍နေသောကာမဖြူလူဝါမပြုလိုက်တဲ့ဒါနသီလဘာဝနာဆိုရဲ့ကောင်းမှုကုသိုလ်ကံတွေကိုထိတ်တဝါတွေးလိုက်တိုင်းတွေးလိုက်တိုင်းမှာတွေ့မြင်ရတဲ့အတွက်ကြောင့်မောတ္တတိဝံမြောက်ဝံသာဖြစ်ရပါပြီ။ဗမောတ္တတိအထုတော်ကြာကြာတခေကုံဝံမြောက်ဝံသာဖြစ်ရပါပြီ။ဣတိသောဘဂဝါဘုန်းတော်ချောပါသခင်ဗျာရှင်ဘုရားမြတ်ကြီးကြီးမဟာဓမ္မိကဥပါဇကမဟာဓမ္မိကဥပါဇကအမည်ရပါတဲ့ဥပါဇကကြီးကိုအာရဘအကြောင်းပြု၍ကတိသီလုံးသာရှင်သောမေတ္တာအားဖြင့်မင်းကြားလို့ပုံခဲ့ပါပြီသတိပရိသေတကေဝံမြောင်းနေအောင်ဒါနသီလဘာဝနာကောင်းမှုသုံးအောင်ပြုလိုက်တဲ့အတွက်ကြောင့်အဖြေရောသာသမီရောတမိသာစုလုံးဘာဖြစ်သွားလဲတကေဝံမြောက်သွားကြရပြီတဲ့ဝန်နေခြင်းဆိုတာနောက်ကပါသေးရဲ့ပမာဏဟုတ်တဲ့ကြောင့်အာလောကဒေါရဓမ္မပေါင်းစုတော်ကောင်းဒီဝန်သာရဲ့အတုဖြစ်တဲ့လောကီလူမှုဘဝတွေကနေပြီးတော့ဝါသာရဲ့အစ်မဖြစ်တဲ့ဒါနာသီလဘာဝနာကောင်းမှုကိုသုံးချက်ကြီးအောင်ကြိုးစားပြုနိုင်၍ဒီဘဝမှာလည်းဝမ်းမြောက်နိုင်ကြပါစေ။ဘဝသံဃာမှာလည်းပဲတကယ်ဝမ်းမြောက်နိုင်ကြပါစေလို့ဆန္ဒထွေရင်းနဲ့ဒီလောက်ဆိုခြင်းနဲ့ပါ။ဟမ်ဒီနေ့တုဒ္ဓဗုဒ္ဓေနာသုလေတဝါဓမ္မဒေသနာအဘိနန္ဒနာစိတ်ကျေနာသာဓုသာဓုတိပါဒထာသာသဝတိယနာလာရပါလေညာဂရဓမ္မပေါင်းသူတော်ကောင်းတို့တုံ့ပြန်သင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်သတ်ရှင်သောဘုသုဒ္ဓဖျာရာကိုပြီးစွမ်းတော်မူသောဖျာရှင်ကိုယ်တော်မြတ်ကြီး၏သန္တိကံအထာလုံးမှဒီသီတံသစ္စခံကားဟောကြားအပ်သောဣမံဓမ္မဒေသနာဒါနကောင်းမှုတစ်ခုလေးပြုပြီးတော့ကျင့်တတ်လေလို့ကျင့်တတ်လို့နေမှာဆိုတဲ့အတွက်ကြောင့်သီလဘာဝနာသုံးပါးကြီးအောင်ပြုနိုင်ဖို့ရန်အတွက်တကယ်ဝမ်းမြောက်နိုင်တဲ့ပုံပေါ်ရင်ဖြစ်ဖို့ရန်ဝိသံဟောကြားတဲ့ဣတရားဒေသနာတော်မြတ်ကိုသူနေတဲ့ဝါကောင်းစွာယုတိနာကြာကြကုန်ပြီသည်ဖြစ်၍အဘိနန္ဒနာစေတနာလုံးနှင့်သာရှင်လံဝံမြောက်ဝံသာပိတိဖြာကြကုန်လျက်အဘိနန္ဒနာစေတနာဟောရီကိုရောသူထုံးစံကဘေရုံများမှပြတ်ပါလိမ့်မယ်။နောက်ကြလာနောက်ကြမှာဟောလို့ငါတို့ကအလိုက်စီကြီးနဲ့တနာရီနောက်တနာရီကြော်ကြော်လေးဟောပြီးတော့ပြန်လိမ့်မယ်လို့ထင်နေတာအမင်းသူသုံးသားအတိုင်းနဲ့တဏှာကြီးကတော့မလျှော်ဘူးရောင်စည်းပါပဲကိုတော်ကြီးရေမောမမောနိုင်တဲ့ဟ
ခေါ်ပင်ခေါ်နိုင်တယ်လို့ယင်းမြတ်ကြီးခဲ့ပြီးတော့ကရုဏာလိုလိုထောတာလိုလိုနဲ့မကြီးနဲ့တဲ့အသံလေးနဲ့များပြောလို့နေကြမယ်ဆိုရင်ပရိသတ်ကြီးအပြစ်တော်ကြီးနဲ့ဆိုရင်လည်းဒီကုဏ္ဏကပြည့်စုံနေတဲ့ခံယူသွားပါမယ်တို့ပရိသတ်ကလည်းပဲဒီကနေ့ပြန်လို့တွေးကြည့်ကြပါဦးမညဗန္ဒီနိယမှာဘာပွင့်မှမရှိတဲ့အတွက်ကြောင့်ဒီကနေ့ကတော့နောက်ဆုံးပဲအိမ်ထဲလွယ်ဆိုတဲ့အတိုင်းနဲ့အညောင်းတွေအကုန်ယူအကြိုက်တွေအကုန်ယူအခဲတွေအကုန်ယူလို့ပြန်ရပါအိမ်ရရောက်ရင်ဆန်းရသာသာအိမ်နိုင်မနှက်ပံပျောက်သွားလို့ကျင်တ်ပါလိမ့်မယ်မနှက်ပံညောင်းကြစီပြေးလားဒီရရောက်ဟောရင်ကတော့အညောင်းတွေလည်းပြီးတယ်အကောင်းတွေလည်းပြီးတယ်လို့နှစ်ခုပြီးလိုက်တာလေးကိုပြန်လာတွေ့ဒီဒီလေးလည်းဝမ်းမြောက်တဲ့စိတ်ထားလေးတွေနဲ့သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော့သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုပါသထားသုံးရင်သုံးဝါနှုတ်မြတ်ဟာ၍ကောင်းစွာမဆွေကျွေးလိုက်ကြ